Hero Prime ကတော့ Minecraft ကစားသမားတွေကိုအချိန်တွေအကြာကြီးခြောက်လန့်နိုင်ခဲ့တဲ့ Monster တစ်ကောင်ဖြစ်တယ်လို့အခုချိန်ထိလည်းရှိတယ်မရှိဘူးဆိုတာရေရတဲ့အဖြစ်တစ်ခုတောင်ရှိမနေပါဘူး Hero Prime ဆိုတဲ့နာမည်ကိုကြားလိုက်ရတာနဲ့တင် Minecraft player တော်တော်များများသိကြပါတယ်ဒါပေမဲ့ Hero Prime ကဘလို့ဖြစ်လာတာလဲဘာလို့ဒီလိုစွမ်းအားတွေရလာတာလဲ Hero Prime ကရောဘာတူလဲစတာလေးတွေကိုဒီနေ့ဗီဒီယိုမှာပြောပြသွားမှာဖြစ်လို့ channel လေးကို like and subscribe လေးနဲ့အားပေးခဲ့ကြဖို့တောင်းဆိုချင်ပါတယ်နော်ဝိုင်းဆက်နေတဲ့လပြည့်ဝန်းကြီးကတော့ကောင်းကင်ရံထက်မှတောက်ပနေခဲ့တဲ့အချိန်မှာပဲအဲ့ဒီအချိန်မှာပဲလူ3ယောက်ဟာကွင်းပြင်တစ်ခုတည်းကို teleport တစ်ခုနဲ့ရောက်လာခဲ့ပါတယ်လူ3ယောက်ကတော့ Steve, Alice, Brian တို့ဖြစ်ကြပြီးသူတို့3ယောက်ကတော့အရန်ကိုလန့်နေခဲ့ကြပါတယ်သူတို့ဘယ်ကနေရောက်လာခဲ့ကြတာလဲဆိုတာဘလောက်ပဲစဉ်းစားအပြေမပေါ်ခဲ့ကြပါဘူးဒါပေမဲ့လည်းအခုရောက်လာတဲ့နေရာကတော့သူတို့အတွက်အလွန်အင်မတန်ထူးဆန်းနေပြီးအံ့အားသင့်စရာကောင်းတဲ့ world တစ်ခုတည်းကိုရောက်လို့နေခဲ့ပါပြီအဲ့ဒီအချိန်မှာပဲသူတို့နဲ့ခက်လန်းလန်းမှာမကောင်းဆိုးဝါးအများကြီးဟာထွက်လာခဲ့ကြပါတယ် We have to get out of here now monster တွေဟာသူတို့ရဲ့သားကောင်တွေကိုတွေ့လိုက်ရတာမလို့ပျော်ပါပဲပြေးလာခဲ့ကြပါတယ် Alice တို့အဖွဲ့လည်း monster တွေရဲ့ချွန်ထက်နေတဲ့သွားတွေနဲ့အကိုက်မခံရခင်ချက်ချင်းပဲပြေးထွက်သွားခဲ့ကြပါတယ်သူတို့3ယောက်လုံးကတော့ရောက်နေတဲ့ wall ရဲ့မြေအနေထားတွေကိုမသိကြတာမလို့ခြေဦးတဲ့ရာနေရာကိုပဲပြေးနေခဲ့ကြရပါတယ်အဲ့ဒီလိုလမ်းမကျွမ်းကျင်မှုတွေကြောင့်ပဲသူတို့နောက်မှာလိုက်နေတဲ့ monster တွေ zombie တွေဟာတဖြည်းဖြည်းနီးကပ်လာပါတော့တယ်အဲ့ဒါကြောင့်ပဲ Steve ဟာရှေ့ကိုဆက်မသွားတော့ဘဲနဲ့ zombie တွေရှိတဲ့ဘက်ကိုပဲလှည့်လိုက်ပြီးတိုက်ခိုက်ဖို့လှုပ်လိုက်ပါတယ် Steve ဟာသူတယောက်တည်းပဲဘာမှမသိတဲ့ monster တွေအများကြီးကိုတိုက်ခိုက်နေခဲ့ရတာပါအဲ့ဒီအချိန်မှာတော့ကြောက်လန့်နေခဲ့ကြတဲ့ Alice နဲ့ Brain ကတော့ Steve နဲ့တော်တော်ဝေးကိုရောက်နေခဲ့ပါပြီ I can't hold them off alone. If you guys can't help, we have to run. How? This forest is too thick to walk through အဲ့ဒီလိုနဲ့ပဲ Brain ဟာတစ်ပင်ပေါ်တွေကိုလှမ်းပြီးတော့ခုန်တက်လိုက်ပါတယ်အမြင့်ပေါ်ရောက်သွားရင် monster တွေလိုက်နိုင်ဖို့မဖြစ်နိုင်တော့ဘူးလို့လည်းထင်ခဲ့ကြတာပေါ့အဲ့ဒီလိုနဲ့ပဲ Brain ရဲ့အကြံကောင်းကြောင့်ပဲသူတို့3ယောက်ဟာတစ်ပင်တွေထက်ကိုကြိုးစားတက်ကြပြီးအောက်မပြုတ်ကြအောင်လို့ထိန်းရင်းနဲ့ပဲအဝေးကြီးကိုတွားခဲ့ကြပါတယ်ခလန်းလန်းတနေရာကိုရောက်တဲ့အခါမှာတော့သူတို့ဟာတစ်ပင်တစ်ခုပေါ်မှာပဲလဲချလိုက်ပြီးပုံနေခဲ့ကြပါတယ်ဒါပေမဲ့သူတို့နောက်မှာလိုက်လာခဲ့တဲ့ zombie တွေဟာလည်းတစ်ပင်ပေါ်အထိပါလိုက်လာခဲ့ကြပါတယ် zombie တွေဟာသူတို့3ယောက်ရဲ့အနှံ့နဲ့လိုက်လာခဲ့ကြတာဖြစ်ပါတယ်အဲ့ဒီတော့ Steve တို့3ယောက်လည်းတယောက်နဲ့တယောက်ကပ်ပြီးစကားသံတိုးလေးနဲ့ပဲတိုင်ပင်နေခဲ့ကြပါတယ်ဒါပေမဲ့လည်းပြေးစရာနေရာလည်းမရှိတော့တာမလို့ zombie တွေကိုပဲအတူတူတိုက်ခိုက်ဖို့ကိုပဲဆုံးဖြတ်လိုက်ရပါတယ်ရုတ်တရက်ပဲနေလုံးကြီးဟာအရှိတ်ဘက်ကောင်းကင်ရံမှာထွက်ပေါ်လာခဲ့ပါတယ်အဲ့ဒီလိုနေထွက်လာပြီးတဲ့နောက်မှာတော့သူတို့နားမှာရှိနေတဲ့ zombie တွေရဲ့ခန္ဓာကိုယ်ဟာမီးတွေတောက်လောင်လာခဲ့ပါတယ်အဲ့ဒါအပြင်တစ်ပင်တွေရဲ့အောက်မှာရှိနေတဲ့ zombie တွေလည်းအလားတူပဲမီးလောင်ပြီးတော့ပျောက်ကွယ်သွားခဲ့ပါတယ်ပင့်ကူ monster တွေရဲ့မျက်လုံးကတော့အနီအောင်တောက်ပလာခဲ့ပြီးငိမ့်ငိမ့်တက်တက်ဖြစ်သွားခဲ့ပါတယ်Steve တို့3ယောက်လည်းဘာတွေဖြစ်နေလဲဆိုတာနားမလည်ခဲ့ကြပေမဲ့အခုလိုနေထွက်လာလို့ဒီ zombie တွေပျောက်ဆုံးသွားတာကိုသဘောပေါက်ခဲ့ကြပါတယ်အခုတော့သူတို့ဘယ်ကလာတာလဲဘယ်ကိုဆက်သွားရမလဲဒါတွေကိုပြန်စဉ်းစားရပါတော့တယ် This world seems dangerous. We don't belong here, do we? ခဏလောက်တိတ်ဆိတ်သွားပြီးတဲ့နောက်မှာတော့ Steve တို့3ယောက်ဟာအပြေရှာဖို့အတွက်တစ်ပင်ပေါ်ကနေခုန်ဆင်းသွားခဲ့ကြပါတယ်အဲ့ဒီနောက်မှာတော့တညလုံးဘာမှမစားခဲ့ကြရတာမလို့သူတို့ရဲ့ဘိုက်တွေဟာလည်းအယမ်းကိုစားလောင်ခဲ့ကြပြီးအတန်တချို့လည်းထွက်လာခဲ့ပါတယ်အဲ့ဒါကြောင့်ပဲအစာရှာဖို့အတွက်ဒေါ်ရဲကိုလမ်းလျှောက်လာခဲ့ကြပါတယ်တနေရာအရောက်မှာတော့အုံသီးတစ်လုံးကိုတွေ့လိုက်ကြရပြီမဲ့ဒီအုံသီးကိုဘယ်လိုစားရမလဲဆိုတာကိုသူတို့ကလုံးဝမသိကြပါဘူးအဲ့ဒါကြောင့်ပဲအုံသီးကိုဖျက်ဆီးမိသွားပြီးနောက်ထပ်အစာကိုပဲထပ်ရှာဖို့လုပ်ခဲ့ကြရပါတယ်သွားရင်နဲ့နွားတော့တွေ့ခဲ့ကြရပါတယ် Steve နဲ့ Alice ဟာနွားတွေကိုကြောင်တောင်နဲ့ကြည့်နေပေမဲ့ Brain ကတော့အနီးဆုံးမှာရှိတဲ့နွားတစ်ကောင်ကိုပြေးဖမ်းပြီးတော့တိုက်ခိုက်ခဲ့ပါတယ် Brain ဟာနွားတစ်ကောင်နဲ့အချိန်အတော်လေးကြာတဲ့အထိတိုက်ခိုက်နေခဲ့ပါတယ်နောက်ဆုံးမှာတော့နွားဟာအသက်ပြောက်သွားခဲ့ပြီးအမဲသားတွေဖြစ်သွားခဲ့ပါတယ် Oh god At least cook it first Brian Do you see a stove anywhere around? This is obviously a game of survival. Either you have what it takes or you don't. နောက်ဆုံးမှာတော့ Steve နဲ့ Alice လည်းနွားတွေကိုတောင်းပန်လိုက်ကြပြီးအသားစားဖို့အတွက်စပြီးတော့တတ်ကြပါတော့တယ်အဲ့ဒီနောက်မှာတော့
အသားတချို့ကိုစားခဲ့ကြပေမဲ့ကြံနေတဲ့အသားတွေကိုတော့အဲ့ဒီနေရာမှာပဲချခဲ့လိုက်ပါတယ်။ Steve တို့၃ယောက်ဟာဖြည်းဖြည်းချင်းပဲလမ်းလျှောက်သွားနေခဲ့ကြရင်းနဲ့တနေရာအရောက်မှာတော့ကံကောင်းစွာနဲ့ပဲရွာတရွာကိုရောက်လာခဲ့ကြပါတယ်။ Steve နဲ့ Alice တို့ကတော့ရွာထဲကိုပြေးဆင်းသွားခဲ့ကြပါတယ်။ဒါပေမဲ့ Brain ကတော့အဲ့ဒီရွာကထူးဆန်းနေတာမလို့သွားဖို့ကိုစဉ်းစားပြီးတယောက်တည်းကြံနေခဲ့ပါတယ်။ Steve နဲ့ Alice တို့ကတော့သူတို့ကောင်းတွေကိုငှုံပြီးသူတို့ကိုအကူအညီပေးဖို့တောင်းဆိုနေခဲ့ကြပါတယ်။ရွာသားတွေကလည်း Steve တို့ကိုတနာသွားခဲ့ကြပြီးရွာမှာပဲနေထိုင်စားတော့ဖို့ပြောခဲ့ပါတယ်။ရွာသားတွေဟာသူတို့စီရောက်လာတဲ့ Steve တို့ကိုအစားအသောက်ကောင်းတွေကျွေးမွေးခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့ရွာသားတွေဟာ Steve တို့ကိုရွာရဲ့အကြောင်းကိုစပြောပြခဲ့ကြပါတယ်။ရွာဟာနေခင်းဖက်မှာတာယာလှပတယ်ဆိုပေမဲ့ညဘက်မှာစွန်ဘီတွေရဲ့တိုက်ခိုက်မှုတွေရှိနေတာမလို့အန်ဒီရဲ့များတယ်ဆိုတဲ့အကြောင်းအဲ့ဒီလိုတိုက်ခိုက်မှုတွေကိုကာကွယ်ဖို့အတွက်ကတော့နေဘက်မှာဆောက်လုပ်ရေးအလုပ်တွေကိုလုပ်ကြရတယ်ဆိုတဲ့အကြောင်းရှင်းပြပါတယ်။ Steve နဲ့ Alice ကတော့ရွာသားတွေရှင်းပြတာကိုအာယုံစိုက်နားထောင်ခဲ့ကြပေမဲ့ Brain ကတော့ကယုမစိုက်ခဲ့ပါဘူး။ You mentioned that the native humans can craft and build. Can you teach us? အဲ့ဒီအချိန်မှာတော့ရွာသားတွေဟာအဆောက်အဦဆောက်တဲ့ပညာကိုကောင်းကောင်းသိကြပေမဲ့သူတို့နဲ့မသိတဲ့သစိမ်းတွေကိုတော့အိမ်ဆောက်ပညာကိုလက်ဆင့်ကမ်းသင်ခွင့်မရှိပါဘူး။ဒါပေမဲ့လည်းနီလန်တချို့ကိုတော့အကြံပြပြောပြခွင့်တော့ရှိပါတယ်။အဲ့ဒီနောက်မှာတော့ Steve နဲ့ Alice ဟာရွာသားတွေစီကလက်နက်တချို့ကိုလက်ခံရရှိပြီးတက်သားရဖို့အတွက်ပြင်ဆင်ကြရပါတော့တယ်။ Steve နဲ့ Alice ဟာစူးစမ်းအားထုတ်ခြင်းနဲ့စိတ်အပြည့်ဖြစ်နေတာမလို့တိတ်မကြခင်မှာပဲအိမ်ဆောက်ပညာကိုကောင်းကောင်းတက်မြောက်လာခဲ့ပါတယ်။အချိန်တွေကြာလာတာနဲ့ Steve, Alice နဲ့ရွာသားတွေဟာချစ်ခင်ရင်းနှီးလာခဲ့ပါတယ်။ဒါပေမဲ့ Brain ကတော့ဒါကိုနားမလည်ပါဘူး။ Steve နဲ့ Alice ကဒီလိုရုပ်ဆိုးတဲ့လူသားတွေနဲ့ဘာကြောင့်ရင်းရင်းနှီးနှီးနေရတာလဲ။စဉ်းစားလို့မရဖြစ်နေတာပါ။ Brain ကတော့ဒီရဲ့ရွာမှာနေရတာကိုလုံးဝသဘောမကျတဲ့သူတစ်ယောက်ဖြစ်ပြီးသူတို့ဘယ်ကလာလဲဆိုတာပဲသိချင်တယ်လို့တခြားတနေရာကိုပဲထွက်သွားချင်နေတာပါ။ If we can't even remember our old lives, then we probably weren't very attached to them. Why not start something new here? Aren't you fascinated with this world, Brian? ဒီရွာကလူတွေနေထိုင်တယ်လို့အိမ်တွေဆောက်ညဘက်ကျရင်အန်ဒီရများတဲ့စွန်ဘီတွေကိုတိုက်ခိုက်ရင်းနဲ့အဲ့ဒီရွာမှာမနေထိုင်ချင်ပါဘူး။ဒါပေမဲ့လည်း Steve နဲ့ Alice ကတော့သူတို့ဘယ်ကလာလဲဆိုတာစိတ်မဝင်စားတော့ပါဘူး။ Brain ကတော့သူ့တငယ်ချင်းတွေဖြစ်တဲ့ Steve နဲ့ Alice ကိုစတင်ပြီးတော့စိတ်ပြက်လာခဲ့ပါပြီ။ Steve နဲ့ Alice ကတော့တနေ့တစ်နေ့ဆောက်လုပ်ရေးပညာမှာကျွမ်းကျင်လာခဲ့ပြီးအိမ်ပုံစံတော်တော်များများကိုဆောက်လုပ်နိုင်နေပါပြီ။ပြီးတော့ရွာကရွာသားတွေလိုပါပဲအိမ်တွေဆောက်မယ်ညဘက်ရောက်ရင်စွန်ဘီတွေကိုတိုက်ခိုက်မယ်အဲ့ဒီလိုတိုက်ခိုက်ရင်းနဲ့ရွာသားတွေကသူတို့အတွက်လက်နက်အသစ်တွေကိုလည်းပေးထားပြီးတိုက်ခိုက်စီပါတယ်။ Brain ကတော့ကြွာကနေမြ мян ထွက်သွားဖို့လိုနေပြီလို့ပဲတွေးနေခဲ့တာပါ။နောက်ကျသွားမယ်ဆိုရင်သူတို့အတွက်ပြန်လန်းဆိုတာမရှိနိုင်တော့ဘူးဆိုပြီးထင်ခဲ့ပါတယ်။ Brain ကသူ့တငယ်ချင်းတွေကိုစိတ်ပြက်တဲ့ထက်စိတ်ပြက်လာခဲ့ပေမဲ့သူ့တငယ်ချင်းနှစ်ယောက်ကတော့ရွာသားတွေနဲ့ပျော်ပျော်ရွှင်ရွှင်ကခုန်နေကြပါတယ်။အချိန်တွေကြာမြင့်လာတာနဲ့ Steve နဲ့ Alice ဟာရွာအတွက်အရေးပါတဲ့သူတွေဖြစ်လာခဲ့ကြပါတယ်။ပြီးတော့ရွာရဲ့သူရဲကောင်းတွေဖြစ်လဲသတ်မှတ်ထားခဲ့ကြပါတယ်။သူတို့တွေပျော်ရွှင်နေခဲ့ကြပေမဲ့ Brain ကတော့ Steve တို့ကိုကြည့်ပြီးဒီပုံစံအတိုင်းဆိုရင်တော့အိမ်ပြန်ဖို့လမ်းကိုရှာတွေ့နိုင်မှာမဟုတ်တော့ဘူးဆိုတာသိသွားခဲ့ပါတယ်။ပြီးတဲ့နောက်တော့ Brain လဲသူတယောက်တည်းပဲရွာကနေထွက်သွားခဲ့ပါတယ်။သူထင်တဲ့လမ်းကိုသူသွားမယ်။အိမ်ပြန်လမ်းကိုသူတယောက်တည်းရှာပါတော့မယ်။အဲ့ဒီလိုနဲ့သွားရင်နဲ့ပဲ Brain ဟာထူးဆန်းတဲ့ block တုံးကြီးတစ်ခုကိုတွေ့လိုက်ရပါတယ်။ဒီရဲ့ block ကိုတခါမှမတွေ့ဘူးပါဘူး။အဲ့ဒါကြောင့် block နားကိုဖြည်းဖြည်းချင်းပဲကတ်သွားခဲ့ပါတယ်။သူဟာအဲ့ဒီ block ကပါလဲဆိုတာစဉ်းစားရင်းနဲ့သူ့ရဲ့အိမ်ပြန်လမ်းကိုလည်းစဉ်းစားနေတဲ့အချိန်ဖြစ်ပါတယ်။သိမကြပါဘူး။သူ့ဘေးမှာ channel တစ်ခုပေါ်လာခဲ့ပါတယ်။အဲ့ဒီလမ်းဟာဒီရဲ့ wall ကနေထွက်ဖို့ထွက်ပေါက်တစ်ခုပါပဲ။ Brain ဟာအခုတော့ဒီရဲ့ block ဟာ command block လို့ခေါ်တဲ့အမိန့်ပေးလို့ရတဲ့ block တစ်ခုဆိုတာသဘောပေါက်သွားခဲ့ပါပြီ။နောက်ဆုံးမှာတော့ Brain ဟာဒီရဲ့ command block ကိုယူလိုက်ပါတော့တယ်။အခုဆိုရင်တော့ Brain ဟာ command block ကိုရသွားပါပြီ။ရှေ့ဆက်ပြီးဘာဖြစ်မလဲ။ Brain ကသူတယောက်တည်းပဲရွာကထွက်သွားမလား။ Hero Brian ဘယ်လိုဖြစ်လာမလဲ။စတာလေးတွေကိုတော့နောက်နေ့မှာဆက်တင်ပေးမှာဖြစ်လို့ channel လေးကို subscribe လေးလုပ်ပြီးတော့ဗီဒီယိုလေးကိုတော့ like လေးပေးထားခဲ့ဖို့တောင်းဆိုချင်ပါတယ်ရှင်။ဒါဆိုရင်တော့နောက်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြရအောင်ရှင်။